အားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မျှဝေပေးခြင်းတဲ့လက္ခဏာဘဝတ္တလေးကတော့လက်ကလေးအောင်စနေဂျူခုံကကရင်ကပုံစံအမှတ်သားသို့မဟုတ်ဝိုင်းပုံစံအမှတ်သားကြောင့်ဖြစ်ပါတယ်ပုံမှန်ပြထားတဲ့လက်ဝါးပြင်ကိုကြည့်လိုက်ပါပုံမှန်ပြထားတဲ့လက်ဝါးပြင်တိုင်းလက်ကလေးအောင်မှာဝိုင်းပုံစံအမှတ်သားသို့မဟုတ်ခရင်ကပုံတံတန်မျိုးပါနေခဲ့မယ်ဆိုရင်တင်းမှာတိဒါထင်ရှားတဲ့အကျိုးကျေးဇူးတွေကိုရရှိပါလိမ့်မယ်တင်းဟာကံကောင်းသူဖြစ်တယ်တင်းရဲ့ဘဝမှာအသက်ဟာတစ်နှစ်ထက်တစ်နှစ်ပိုကြီးလာတာနဲ့မျှပြည့်စုံမှုတွေရရှိလာမယ်။ကံရဲ့အထောက်အကူကောင်းတွေကိုရရှိမယ်။ကံရဲ့မျက်နှာသာပေးမှုတွေကိုရရှိနိုင်မယ်။ငွေကြေးတွေဝင်နိုင်တယ်၊ငွေကြေးကံကောင်းမယ်။ငွေအလုံးရင်းရရှိလာတတ်ပါတယ်။ဒီဒီပါကြီးလည်းပေါက်တတ်ပါတယ်။ငွေကြေးပြည့်စုံလာနိုင်ပြီးအလူကြီးတန်းကြီးပေးရတဲ့ကံအထည်ကိုပြပေးနေပါတယ်။အသက်လယ်ပိုင်းကနေအသက်ကြီးပိုင်းအထည်ကိုငွေကြေးပြည့်စုံမှုရှိမယ်။စုဆောင်မှုတွေရှိမယ်။တိုးပွားလာမယ်။ပြည့်စုံစွာနဲ့ရရှိခံစားရတတ်ပါတယ်အဓိကကတော့အဲ့ဒီအသက်အရွယ်ပိုင်းရောက်လာရင်ငွေကြေးတွေစုမိလာမယ်လုပ်ငန်းတွေတိုးချဲ့လာနိုင်မယ်ဒီဒီပါကြီးလည်းပေါက်တတ်ပါတယ်ပိုင်ဆိုင်မှုတွေတိုးွားလာမယ်အဲ့ဒါဒီကနေစပြီးချမ်းသာမှုတွေရရှိနိုင်ပါတယ်နောက်တစ်ခုကတော့ညံလန်းချောင်းအောက်ကတူရီဂန်နဲ့အသက်လန်းချောင်းပေါ်ကထောင်တက်နေတဲ့ကံကြမ္မာလန်းချောင်းတို့အကြောင်းပဲဖြစ်ပါတယ်ဒီအမှတ်သားတစ်ခုတွဲဆက်ပြီးပါလာခဲ့မယ်ဆိုရင်ဘလို့အကျိုးကျေးဇူးတွေရရှိလာနိုင်မလဲပုံမှန်ပြထားတဲ့လောက်ဝါးပြင်ကိုကြည့်ပါပုံမှန်ပြထားတဲ့လက်ဝါးပြင်ရဲ့အသက်လမ်းပေါ်မှာကံအတက်လမ်းပါရှိပါတယ်။သူ့ရဲ့ညံလမ်းကြောင်းအောက်နားမှာလည်းပုံမှန်ပြထားသလိုမျိုးတွီးကံပါရှိနေပါတယ်။ဒါကြောင့်လက္ခဏာရှင်ဟာကံကြမ္မာရဲ့အထောက်အကူနဲ့ငွေကြေးများစွာရရှိမယ်။ငွေကြေးအလုံးရင်းရရှိမယ်။ဘဝမှာမိမိရဲ့လုပ်ငန်းအလုပ်ကင်နဲ့အကျိုးပေးမယ်၊အကျိုးပြုမယ်၊အဆင်ပြေမယ်။ချမ်းသာစွာနဲ့နေထိုင်ရတတ်ပါတယ်။လုပ်ငန်းကြီးကြီးမားမားတွေလည်းလုပ်ဆောင်ရတတ်ပါတယ်။အဓိကကတော့ကံရဲ့အထောက်ပံ့နဲ့ငွေကြေးပိုင်းအားသာမှုတွေဖြစ်ပါတယ်။ဒီညမှာမှတ်ချက်ကတော့ဒီလိုအမှတ်အသားမျိုးတိကျသေးသစွာပါရှိမှသူ့အကျိုးကိုရရှိခံစားနိုင်မှာဖြစ်ပါတယ်။နောက်ပြီးအဖြတ်တွေအနာအစာတွေမရှိဘူးလေလိုအပ်ပါတယ်။အဖြတ်တွေအနာအစာတွေရှိလာခဲ့မယ်ဆိုရင်မနာလိုသူတွေကအတားအဆီးပေးတတ်ပါတယ်။သူ့ရဲ့အကျိုးကိုခံစားရစေဖို့အတွက်အားနည်းစေပါတယ်။ဒီကနေ့လက္ခဏာဘူးတုဒ္ဒလေးကတော့ဒီလောက်ပါပဲ။အားလုံးလက္ခဏာပညာတုဒ္ဒတိုးပွားနိုင်ကြပါစေ။